lupa kat orang ni. Wenya tu tekan ni cinta parola. Lupa kat orang kau singgal orang. Kau je mengira kisah lupa tu. Sebelum aku siapa tu lupa angkat diri tu. Lupa kat orang wenya tu tekan ni cinta parola. Kita Yesus nama kat itu parola. Halo, mengelaba. Mengelaba. Selasa, tahun dua kini, nama rukun mampari. Pakinya nego pinjaman habis dek, kian kini nama rukun bahasa setahu kodi mengelaji pasi. Amin. Jadi jaya lagi pakinya alam itu, dek balung masih dek pakinya alam lu. โยชิเดะพักิญญาเด็กเจ็บปากสิลูกนกคนเสร็จมาเลยยินดีพักิญญาเนี่ยมาไม่ใช่ตันโดนเลยเว้ยพี่อาคิญญาเป็นเช่นเด็กนกบัดโดนเวงาเด็กเด็กขังพี่อาเด็กเรื่องจังพี่อาคิญญาจีสุรุชิมามาเลยจังหวะนี้เนี่ยเป็นสิ่งวิจัยทารีพักิญญาเนี่ยนกบัดโดนเป็นยังไงกำเสียงกัน กองจีนนี่ค่ะพิเศษพักที่เจ็บปากเลยยุ่ยเฉยค่ะเด็กจำไปโบปัจจานุบาลเลยเตียงหัวยาจ้าคันจีต้องเสร็จนี่คันเงี้ยเช้าเท่าไรพี่ดีติ่งหูพิเศษหรอปะติ่งหูทำสิ่งเวียนยาชักโดนพิโดนดีเขาหรอ ก็เลยคันจีนี้อาคันเงี้ยเช่ามาคนนี้ทุกจังเต็มดูดีแต่คิดเยี่ยชุกฤกษ์คันอยู่ดีดีพี่เลยทุกแต่คิดในใส่จูจีที่สอบจีนสิเนี่ยนี่อุปเดตเอาคันดีดีอาจารย์ยงจีจีในเนียนยันสวาสวยงามเลยเจสุโรบุชิวันจีนี่ตัวยงจีจีตัวบ้าปีสมเนี่ย โชคดีขึ้นไหมจริงเลยจ้าโรก่อนรู้ว่าทำไมสองคันจีเสร็จช้าคันยิ่งเสร็จเลยขัดเต็งโนอันนู้นอยู่กูชิจิมีแต่สิ่งสองเกิดจ้าโรพักกินยาฮะแต่เก็บไว้จีสุดที่คงอยู่ที่เด็กตุ้มยาเจ็บไป พยาธิกินปีทาเดเองทองมีการสุกูพยาธิกินอารมณ์ร้อนชีวิตได้พยาธิกินโกมังการสวาบุเป็นตะโกเลพยาธิกินโกกูซานาคันตะโกอย่างด้วยตุนตินล้ำจ่าโกพยาธิกินตาบุบีอาจิงขันยาบีพยาธิกินเย็บบรรดาเทงดูเลยที่จะไป แต่เจ้าโม่พักกินยาทีนี้พยาธิกินไปอัตตาเดเองเท่ามิตรสุโขพยาธิกินอดุโรชิติได้ตุนเตียนล้ำยาพิสุพิวทำในบุญนาด้วยพยาธิกินทำมะยานยาโมอาอสวามาสัจจิลูอัปปาเดแต่เจ้าโม่พักกินยาหาผู้เยอะแต่ตันมาพยาธิกินอดุปาชิติมะเนาะพยาธิกินเนี่ยอดุอัตเตชินเด พยาธิเก่งเนี่ยอัตตุอัตเตชินเดพาถึงงานที่บุญยากูเยอะอัตเตตามาพยาธิเก่งโอติโตอัตเตตามพบเป็นเด็กกูเยอะอัตเตตามาพยาธิเก่งโอยักทารออัตเตตาพยาธิเก่งโอกูซาบีพยาเนี่ยสกาวูนาคันอัตเตชินเดพาถึงงานที่บุญยากูอับมาเด็กที่ยงเนี่ยเป็นอัตเตชินเมสุลูชินพยาธิเก่งพิสิทธาเป็นเด็กกองจีโอคันซายามันพบมาบุ ติดจวนจีสิมาแต่ในคันซายามาที่บาร์เร่อุบมาที่ในงานเย็ดตามดัชรัมหลุดดันที่บาร์เร่ถ้าเป็นแม่ตัวเนี่ยติดจวนจีมีสิบเป็นเด็กตุสิมาอุนีตัวเต่าลุ่มเชนป้าอุนีมาอยากมาพบป้าอุนีที่ได้เป็นนกบัดดอมาเดียวท้าบาร์เร่มาเดียอาคันจีคนนี้อาคันเงี้ยนั่นเสร็จที่กันเนี่ยนั่นเสร็จตัวกูจะมาพัจจานุบาร์เร่อินนกบัดดอมาดูว่าสิ่งจีมใจยาอง แต่เขียนที่เขียนหูงาหูเศร้าตัวกูดันก้องเก่งในงานโดดโดดวิญญาณได้ยินเขาก้องเก่งบนนั้นสิโดมโดงาทำเนื้อโดดอีอันดูกูสั่งโดดดูใจวิญญาณนี้วิญญาณได้ยินทุนนี้ในกา
သခင်သခင်အကျွန်ုပ်တို့ဒီကိုတော်အခွင့်နဲ့ဆုံးမဩဝါဒပေးပါမည်မဟုတ်လို့ကိုတော်အခွင့်နဲ့နတ်ဆိုးတို့ကိုနင်းထုတ်ပါမည်မဟုတ်လို့ကိုတော်အခွင့်နဲ့ညာစွာတော်တကိုးတို့ကိုပြပါမည်မဟုတ်လို့ဟုတ်အများသောသူတို့ဒီရှောက်ကြနိုင်မည်သူတို့ရှောက်ကြတော့အခါသင်တို့ကိုငါအလင်းမတီးအဓမ္မအမှုကိုပြုတော်သူတို့ငါထံမှဖေကြားဖို့သူတို့တို့အားအတိအလင်းမှာပြောမည်လောကတော်မှာပြောထားပါလေဒီလောကတော်မှာဖယပြောထားတာအခန်းငယ်၂၇မှာငါကိုတခင်တခင်လို့ရှောက်တော်မူကံကောင်းကျင်နိုင်မှာကိုဝိညာဉ်နဲ့ပြောလို့ပြောထားပါလေယနေ့ဖယတခင်ကိုတခင်တခင်လို့ခေါ်နေတဲ့သူတွေဟာဖယတခင်ကိုမယုံကြည်တဲ့သူတွေဖြစ်ဘူးဖယကိုမသိတဲ့သူတွေဖြစ်ပါဘူးဖယားခင်ကိုတိပြီးကူးဝင်နေတဲ့သူတွေဖြစ်ပါလေ။ဒါပေမဲ့တဲ့။ကောင်းကျင်နဲ့မှာဝင်ရတဲ့ဘီဖို့တဲ့။ကောင်းကျင်ပုံနဲ့ရှိတော်မူတော့ငါခမည်းတော်ဤအလိုကိုဆောင်တော်သူတာလေဝင်ရလိမ့်မည်လို့ပြောထားပါလေ။အပိုင်ငယ်၂၀ကနေ၂၃မှာကိုဖယားခင်ရဲ့ရှိတော်မှမလိုက်ရောက်လာတဲ့သူတွေကကိုရောရဲ့အခွင့်နဲ့လူတွေကိုလည်းဆုံးမဩဒါပေးပြီးကိုရောအခွင့်နဲ့နှဆိုးတကိုနင်းထုတ်ပါပြီးကိုရောအခွင့်နဲ့တကိုးတွေကိုလည်းပြပြီးလို့သူတို့ကရှောက်ကြတယ်တာပဲမဲ့ဖျားခင်ကတင်တို့ကငါအလေးမတီးအတမအမျိုးအမှုကိုပြုတ်တော်သူတို့ငါထာမဖြစ်ကြပါလို့ပြောတာကိုတွေ့ရပါတယ်ဒီကျမ်းပိုင်အဖြစ်ဒီကျမ်းစာအဖြစ်နော်ဖယားခင်ရဲ့အလိုတော်အတိုင်းဟောက်မဟုတ်လို့ရှိရင်ဘလောက်ပဲအမှုတော်မြတ်နဲ့ပေါ်လို့ဘလောက်ပဲဖယားကြောင့်တက်တဲ့အလိုဝင်ဘလောက်ပဲထက်တဲ့ဖယားခင်အလိုရှိဘူးလက်မခံဘူးဆိုတာကိုတွေ့ရပါလေဒါကြောင့်မို့ဒီနေ့ဖခင်များကိုယ့်ရဲ့အတ္တတာကိုစင်ချင်ဖို့ညာအတွက်ဆန်းစစ်ဖို့ညာအတွက်လိုအပ်ပါလေကိုကဘယ်လိုပုံစံမျိုးနဲ့ဖယားခင်စီပွားနေတာလဲတိချင်းနဲ့သွားနေတာလားကျူစာချင်းနဲ့သွားနေတာလားအကျင့်နဲ့သွားနေတာလားကိုထင်တဲ့အထင်နဲ့ပဲသွားနေတာလားကိုရဲ့အတ္တတာကိုစမ်းစစ်ဖို့ရအင်တာမှာအရေးကြီးပါလေအပိုက်ရဲ့27ခုနှစ်27ခါပေးမှကြာခါပေးမှခမည်းတော်ဤအလိုတော်ကိုဆောင်တော်သူတိုင်းဝင်ရသိမ့်မည်လို့ပြောထားပါလေဖယားခင်ရဲ့အလိုတော်ကနှုတ်ပတ်တော်မှာယောဟန်အခန်းကြီး6အခန်းကြီး29မှာဖယားခင်စေတို့တော်ငိုတော်သူကိုယုံကြည်တော်သူဒီအလိုတော်နဲ့ညီတော်အကျင့်ကြီးလို့ပြောထားပါတယ်။ဖယားခင်ကသူဖန်ဆင်းထားတဲ့လူသားအားလုံးကိုချစ်တဲ့ဖယားဖြစ်ပါတယ်။တယောက်မှအပြည့်ရဲ့အခသေးချင်းဆိုတဲ့ပျက်စီးချင်းကိုရောက်သွားဖို့ရအလိုမရှိဘူး။ဒါကြောင့်မို့ပျက်စီးချင်းကိုမရောက်စေချင်တဲ့အတွက်ဖယားခင်ကသူ့မှာရှိတဲ့တပါးတီတော်သားတော်ကိုဤလောကသို့စေတို့ပြီးသူဖန်ဆင်းထားတဲ့သားသမီးတို့ကိုအဖြစ်မြေကနေကယ်တင်ဖို့ရန်ဒီလောကကိုဆင်းရဲတာဖြစ်ပါလေ။သူဖျားခင်ဆင်းရဲတဲ့ဖျားခင်ရဲ့အဘာဝီတော်သားတို့ကိုယုံကြည်ခြင်းဟာဖျားခင်ရဲ့အလိုတော်ဖြစ်တယ်ဆိုတဲ့အရာကိုဒီလူကပတ်တော်နဲ့ပေါ်ပြထားပါလေ။သူဖျားခင်ဆင်းရဲတဲ့တခင်ယေရှုခရစ်တော်ဟာသင်နဲ့ကျွန်ုပ်အတွဲကောရိန္သုပထမဆုံးအခန်းကြီး15အခန်းကြီး3မှ4မှာခရစ်တော်ဒီကျမ်းစာမှာဒီအတိုင်းငါတို့အပြစ်ကြောင့်အသေးခံတော်မူဤတင်းကြုံပြီးမှကျမ်းစာမှာဒီအတိုင်းသုံးရက်မြောက်တော်နေ့မှာထမြောက်တော်မူဤလို့နှုတ်ပတ်တော်မှာဟောပြထားပါလေဒါအင်းကြီးရဲ့တရားဖြစ်ပါလေယနေ့ဘုရားခင်ဆင်းထွက်တဲ့ဘုရားခင်ရဲ့အသားတော်တခင်ယေရှုခရစ်တော်ဟာအင်းနဲ့ကျွန်ုပ်ရဲ့အပြစ်များကိုသာတဝါကတည်းကအသေးခံပြီးတချို့ချင်းကိုခံရတယ်ဒီတုံးရမြောက်တုံးရမှာရှင်ပြန်ထမြောက်ဖြစ်တဲ့အသက်ရှင်တဲ့ဘုရားဖြစ်တယ်ဆိုတာကိုကျွန်မတို့ယုံကြည်လက်ခံလို့ရှိရင်ယောဟန်အခန်းကြီး3အခန်းကြီး36မှာသားတော်ကိုယုံကြည်တော်သူဒီထောင်ရအသက်ရဤလို့ပြောထားပါတယ်သူဘုရားသခင်စေလွတ်တဲ့သားတော်ကိုကျွန်မတို့စိတ်နှလုံးသားအကျိုးမဲ့ကျွန်တော်ကျွန်မရဲ့ကေတီရှင်ကျွန်တော်ကျွန်မအတွက်လောကတည်းမှာအသေးခံပြီးကျွန်တော်ကျွန်မကိုရင်းနှုတ်အင်းတဲ့အရှင်ဖြစ်တယ်ဆိုတဲ့အရာကိုယုံကြည်ရခဲ့တဲ့လူဟာထာဝရအသက်ကိုရရှိပြီးယောဟန်အခန်းကြီး17မှာသူတို့ကိုဖျားခင်ရဲ့တာဖြစ်ရတော့ခွင့်ကိုပေးပေးတော်မူဤလို့ပြောထားပါလေဒါကြောင့်မို့ဖျားခင်ဆင်းထွက်တဲ့တခင်ယေရှုခရစ်တော်ကိုမိမိရဲ့အင်းရှင်ပိုင်ရှင်ဖြစ်ယုံကြည်ရခဲ့တော်သူဟာဖျားခင်ရဲ့အလိုတော်ကို
ဝန်ခံလို့သူအလုပ်ကိုဆောင်လို့သူဖြစ်ပါလေသူတို့ဟာဘုရားတင်ပြင်ဆင်ထားပေးတဲ့ကောင်းကျင်တွေမှာဘုရားတင်တဲ့သူဝန်စားရတော့ခွင့်ရထားတော့ဘုရားတင်တဲ့တာသမီဖြစ်ပါလေတို့ဘုရားတင်ရဲ့တာသမီတွေနဲ့ဘုရားတင်ကအတူရှိတယ်ဘုရားတင်ရဲ့မဆာဒီကကြည်ခံစားရတဲ့သူများဖြစ်ပြီးဘုရားတင်ကသူ့ရဲ့တာသမီတွေကိုဂတိတော်ငားစွာကိုပေးထားတာဖြစ်ပါလေဟေဗြဲခန်းကြီး7အခန်းကြီး9မှာငါတို့တင့်ကိုမစုံတင့်ကိုအရင်ပြည့်ရမထားလို့ပြောထားပါလေဟေရှာယအခန်းကြီး47အစီမှာလဲမစိုးရင်လေတင့်ဒီငါဒီတင့်ဘက်မှာရှိပြီမကြောက်နေတင့်ဤဖျားတခင်ငါဒီတင့်ကိုခံခံစေမီငါသစ္စာလိမ့်လာလက်ဖြင့်ထောက်ပြီလို့ပြောထားပါလေဒါကြောင့်မို့ယနေ့ဖခင်များကိုယ့်ရဲ့အတ္တမှာကိုဟာဖျားတခင်စေလွတ်တဲ့ဖျားတခင်ရဲ့ချစ်ချင်းမေတ္တာဖြစ်တဲ့တခင်ယေရှုခရစ်တော်ကိုယုံကြည်ပြီးကိုယ့်ရဲ့အတ္တမှာထိုတခင်ယေရှုခရစ်တော်ကိုမိမိရဲ့အရှင်ခင်ဖြစ်အကျွင့်မြင့်မဲ့ယုံကြည်လက်ခံရရှိထားတော်မူဟုတ်ပြီလားကိုယ့်ရဲ့အတ္တကိုစင်ကြယ်ဖို့လိုပါလေတိယုံနဲ့ပဲတိပြမကိုယ်ဝင်နေတဲ့သူလားဆိုတဲ့အရာကိုကိုယ့်ရဲ့အတ္တကိုစမ်းစစ်ဖို့ရန်လိုအပ်ပါလေယခုနေ့ရက်ကလာအင်းဆူရတဲ့နေရကံလာဖြစ်ပါလေဒါကြောင့်မို့အိမ်ထောင်မြစ်ဖခင်များပုံတိုင်တခင်ယေရှုခရစ်တော်ကိုယထားပြီးမှဖခင်တခင်ရဲ့နှုတ်ကပတ်တော်ကတိတော်ပေါ်မှာယုံကြည်ခြင်းနဲ့ယက်ပြီးအသက်ရှင်ဖို့ညာအင်မတန်မှအရေးကြီးပါလေဘုမရှိထားမှတာလေသူတပားကိုလည်းဘေးကဝေငှနေတာဖြစ်ပါလေတော့ကိုယ့်ရဲ့အမိသားစုကိုလည်းကိုယထားတဲ့ယေရှုခရစ်တော်နဲ့မိတ်ဆက်ပေးနိုင်မှာဖြစ်ပါလေ။အဲ့ဒီယေရှုခရစ်တော်အားဖြင့်တင့်ရဲ့မိသားစုကိုဖျားတင်ရဲ့အလိုတော်အတိုင်းသင်ဟာပုံသစ်တွေကောင်းတဲ့တွင်တွင်လမ်းပြပြုစုကျူးမွေးနိုင်တဲ့ဖခင်ဖြစ်မှာဖြစ်ပါလေ။ကျွန်မအနေနဲ့ဖြစ်ရမယ့်တစ်ခုကိုဝင်ငါချင်ပါလေ။ကမ္ဘာကျော်ဆိုင်ရေးဆရာတရားဟောဆရာဖြစ်တဲ့ဆရာကြီးပတ်ဂျက်စမင်ဟာသူ့အတ္တတာမပြောင်းလဲခင်မှာသူကဒီပိုက်ဆက်တဲ့အလုပ်ကိုလုပ်ငန်းကိုလုပ်တဲ့သူဖြစ်တယ်။အဲ့ဒီသူကသူ့ရဲ့ပိုက်ဆက်တဲ့လုပ်ငန်းကအဲတပြည်းပြည်းအရန်တွင်ကြည်လာပြီးမှအဲအရန်အောင်နေလာတယ်ပြီးလို့ရှိရင်ဝင်ဝင်တယ်လည်းအရန်ကောင်းလာတာပေါ့နော်အဲ့လိုဝင်ဝင်တယ်လည်းအရန်ကောင်းလာတဲ့ခါကြီးဆရာကြီးကပေါ့လေဒီဖခင်ကြီးကအဲသူတပြည်းပြည်းပေါ့နော်သူကအဲဖျားချောင်းလည်းမတက်ဘူးတပြည်းပြည်းတနည်းတွင်နေပါမကြိုက်သူကအလုပ်တော်လက်ခံပြီးအလုပ်လုပ်လာတယ်တဲ့ဒါနဲ့တပြည်းပြည်းသူ့ရဲ့ဇနီးတွေကိုလည်းသူကအဲဖျားချောင်းမသွားခိုင်းဘူးတဲ့ဖျားเจ้าမသွားဖို့သူတားမြစ်တယ်ဒါပေမဲ့သူ့ရဲ့ဇနီးတွေကတဲ့ယေရှုခရစ်တော်ကိုယုံကြည်လက်ခံထားတဲ့သူဖြစ်တဲ့အတွက်ကြောင့်သူကဖျားเจ้าမသွားဘဲသူမနေနိုင်ဘူးတဲ့သူ့ရဲ့ခင်မုန်းတွေသူ့ကိုဘလောက်ပဲအဲစီးတားပေမဲ့သူကဖျားเจ้าအမြဲတမ်းသွားတယ်ပဲတော့မှမပြတ်ဘူးအမြဲတမ်းသွားတယ်ဒါနဲ့တလေချာတော့တဲ့သူ့ရဲ့ခင်မုန်းတွေဒီဖခင်ကြီးကအရင်စိတ်ဆိုးလာတာပေါ့နော်သူကအန်ဒေါ်တာဖြစ်ပြီးသူရဲ့ဇနီးတဲ့ဖခင်ကြောင့်ပြန်လာတဲ့အချိန်မှာသူကအိမ်တကားကြီးကိုပိတ်လိုက်တယ်တပိတ်ထားလိုက်တယ်ဒါနဲ့ဒီတိုင်းပိတ်ထားပြီးသူနေတယ်အဲ့ဒါကြောင့်သူရဲ့ဇနီးတဲ့ကဖခင်ကြောင့်ပြန်လာတဲ့ကအိမ်ချေဖို့ဆိုအိမ်တကားပိတ်ထားတယ်တဲ့ဒါမှသူကတကားလည်းမခောက်ဘူးသူရဲ့ခင်ပွန်းတွေလည်းသူကမအော်ဘူးတဲ့မဖော်ဘူးတဲ့အပြင်မှာဒီတိုင်းပဲရပ်နေတယ်တဲ့သူတို့နေတဲ့အရက်တွေကနင်းတဲ့အရကြပြီးအရအေးတဲ့နေရာဖြစ်ပြီးဒါမဲ့သူကအဖြစ်မှတကြအေးတဲ့နေရာမှာစတောင်းပြီးတိတန်းပဲစောင့်နေတယ်။ဒါနဲ့အရင်ကြာလာတဲ့အခါကျဖခင်ကြီးကပေါ့နော်။အိမ်ကြီးကနေအပြင်မှာရပ်နေတဲ့သူ့ရဲ့ဇနီးတွေကိုသူအိမ်ကြီးကနေချောင်းကြည့်တယ်တဲ့။အဲ့ဒါကြောင့်ချောင်းကြည့်ပြီးမှ"ဩသူအရာအေးနေအခုချိန်ဆိုအရင်ကြာပြီပေါ့နော်"သူအရာအေးနေပြီထင်တယ်။သူ့ကိုကျွန်တော်တကားဖွင့်ပေးကောင်းမလားသူစဉ်းစားလေးတဲ့။အခုချိန်သူ့ကိုတကားဖွင့်ပေးသူအရင်ဒေါတာထွက်ပြီးဆောက်အောင်လာပြီးကျွန်တော်ရံပြိမလားဆိုပြီးသူစဉ်းစားလေတဲ့ဒါပေမဲ့လေအရင်အဲ့တဲ့အပြင်မှာကြာပြီးသူ့ကိုတကားဖွင့်ပေးလို့ဆိုမှဖခင်ကြီးကသူ့ရဲ့ဇနီးတွေကိုတကားဖွင့်ပေးလိုက်တယ်တဲ့အဲ့ခါသူ့ဇနီးတွေကအရင်ချမ်းပေမဲ့သူကလေဒေါတာလည်းမထွက်ဘူးတဲ့ဆောက်အောင်တာလည်းသူမလုပ်ဘူးတဲ့အိမ်ကြီးကိုတကားလေးချူတာပြုံးရွှေတဲ့မျက်နှာနဲ့ဝလာပြီးသူ့ရဲ့ခင်ပွန်းတွေကိုအချစ်အချစ်တဲ့ဒီနေ့ဘာဟင်းချစ်ပေးရမလဲဆိုပြီး
ြောတယ်အဲ့ဒီမှာဒီဖခင်ကြီးကသူ့ရဲ့ဇနီးတွေပြောလိုက်တဲ့စကားနံကိုကြားပြီးသူ့ရဲ့စိတ်တစ်ခါတည်းသူ့နှလုံးသားထိပ်ပြီးမှသူ့နှလုံးသားအရင်လိုသွားတယ်ဒါနဲ့သူကဟာကျွန်တော်အပေါ်မှာတလောက်တောင်းဒီခံခွင့်လို့ဒီကြီးမားတဲ့မေတ္တာထားနိုင်တယ်ဆိုတာကဟာသူ့စိတ်နဲ့တော့နော်သူဟာနဲ့သူတော့မဖြစ်နိုင်ဘူးမလုပ်နိုင်ဘူးဒါကဖျားတည်းစီကလာတဲ့မေတ္တာရဲ့ပဲသူကလုပ်နိုင်တာဖြစ်တယ်ဆိုပြီးသူကစဉ်းစားပြီးတော့ရအောင်တော့ရသွားတယ်တာနေသူကနောက်အပကနေဆိုဆိုလို့ရှိရင်သူကဖျားကြောင့်လိုက်တတ်တယ်တပည့်တည်းသူကအပတိုင်းပေါ့နော်သူဖျားကြောင့်လိုက်တတ်ပြီးမှတနည်းတည်းနဲ့မှလည်းဒီဖောက်ခင်ချက်ကသူအလုပ်မလုပ်တော့ဘူးတဲ့အမြဲတမ်းသူဖျားကြောင့်တဲ့ပြီးမှသူ့ရဲ့အသက်သာကြောင်လေသွားလေတဲ့အဲ့ဒါဟာသူ့ရဲ့ဇနီးတွေရဲ့အထင်းမှရှိတဲ့ယေရှုခရစ်တော်ကိုဒီဖခင်ကြီးကမြင်တွေ့သွားတဲ့အတွက်ကြောင့်သူ့ရဲ့အသက်သာကြောင်လေခြင်းဖြစ်ပါလေ။နောက်ပြီးသူ့ရဲ့ဇနီးတွေရဲ့အကောင်းဆုံးတရားဟောချက်ဖြစ်တဲ့ပုံသက်တွေကောင်းကြောင်ဒီဖခင်ကြီးရဲ့အသက်သာကြောင်လေသွားခဲ့လေဆိုတာကိုတွေ့ရပါလေ။ကောရိန္သုဒုတိယဆောင်ခန်းကြီးကအခန်းငယ်၁၇မှာလူမီဒီကဖြစ်တော်၌ရှိရင်အစ်စ်ပြုပြီးသောတတ္တဝါဖြစ်၏။ဟောင်းတော့အရာတို့တွေပြောင်းနေ၍ခတ်သိမ်းတော့အရာတို့တွေအတိတ်ဖြစ်ကြပြီလို့ပြောထားတဲ့တိုင်းဒီဖခင်ကြီးကသူ့ရဲ့လောကအလုံးအလုံးကိုဆွတ်လို့ပြီးတော့သူ့ကိုဘုရားခင်ပေးထားတဲ့အိမ်ထောင်မိသားစုတန်ကလူသားအားလို့ဘုရားခင်ပြင်ဆင်ထားပေးတဲ့ထောင်ရအတက်ကိုရရှိခံဖို့ညာတွေဘုရားခင်ရဲ့ကောင်းမြတ်ခြင်းဘုရားခင်ရဲ့ချစ်ချင်းမေတ္တာကိုဝင်ကတက်တဲ့ခံဖို့ညာဘုရားခင်ရဲ့အမှုတော်များအတွက်သူ့ရဲ့အသက်တာကိုဆက်ကပ်ခဲ့ပြီးမှသူကကဘာကျော်ဆိုင်ရင်းစရာတရားဟောစရာကြီးဖြစ်ခဲ့လေဆိုတာကိုသိရပါလေ။ဒါကြောင့်မို့ကျွန်တော်တို့ယုံကြည်သူများရဲ့သက်တာဟာပုံသက်တွေဟာအင်မတန်မှအရေးကြီးတယ်ဆိုတဲ့အရာကိုသိရပါလေ။သိရပါလေ။ဒါကြောင့်တော့ကျွန်တော်တို့ဒီနေ့ပေါ်အခန်းကြီးမှာဆက်ကပ်မှာပြောထားတဲ့အတိုင်းဖြစ်တော်မှရှိတဲ့အသစ်ပြုပြီးတော့တရားဖြစ်၏လို့ပြောထားတဲ့အရင်နေ့ဖခင်များကိုရဲ့အသက်တာမှာတခင်ယေရှုခရစ်တော်ကိုရရှိထားပြီးအုပ်စုခွင့်ပေးတဲ့သူဖြစ်မှပါလေအသစ်တော်အသက်တာဘုရားခင်ရဲ့ဘုန်းတော်ကိုထင်ရှားစေတဲ့အသက်တာဖြစ်လာမှာဖြစ်ပါလေကိုရဲ့အသက်တာမှာနော်တခင်ယေရှုခရစ်တော်ကိုယုံကြည်လက်ခံပြီးကိုယ့်ရဲ့အတ္တကိုအတ္တကင်းမှာအုပ်စုခွင့်မပေးဘူးကိုယ့်ရဲ့အားနည်းတဲ့အရာများကိုတခင်ယေရှုခရစ်တော်၌ဆက်ကအနံခြင်းမရှိဘူးဆိုလို့ရှိရင်ဟောင်းတော်အရာဖြစ်တဲ့လူဟောင်းအတ္တဟာဖျားခင်ရဲ့ဘုန်းတော်ကိုထင်ရှားစေတဲ့အတ္တမှာအသက်ရှင်နေမှာမဟုတ်ပါဘူးဇာတိကပဲငောင်းမှုဖြစ်အနိုင်ချက်ပြုနေမှာဖြစ်ပါလေဒါကြောင့်ကျွန်တော်ကျမတို့ရဲ့အတ္တကင်းမှာဖျားခင်အလိုရှိတဲ့အရာမနစ်တက်တဲ့အရာညာဖြစ်တဲ့လောကဆွဲလာတဲ့အရာတတ်မဲ့တဲ့အရာကိုယ့်ရဲ့အကြံစီနဲ့အသက်ရှင်တဲ့အရာကိုယ့်ရဲ့အကြံစီနဲ့လှုပ်ဆောင်တဲ့အရာနော်ဇာတိနဲ့သက်ဆိုင်တဲ့အရာအားလုံးကိုအခင်ယေရှုခရစ်တော်ဓမ္မစကားအနားလိုက်မယ်ပြီးလို့ရှိရင်ကိုယ့်ရဲ့အသက်တာမှာသူတင်ယေရှုခရစ်တော်ကိုအုပ်စိုးခွင့်နော်ရှင်ခွင့်ပေးမှသာရင်ကျွန်တော်ကဟောင်းတော့အရာကိုပြောင်းလဲပြီးတခင်ယေရှုခရစ်တော်နဲ့အတ္တတော်အတ္တတာကိုရရှိပြီအိမ်ထောင်မှာတော်၎င်းအသင်းတော်မှာတော်၎င်းကိုယ့်ရဲ့ပေါ့ဝန်းကျင်မှာတော်၎င်းဘုရားရှင်ရဲ့ဘုန်းထင်ရှားစေတဲ့ဖခင်များဖြစ်ပြီးကောင်းကြီးမင်္ဂလာဖြစ်စေတဲ့ဖခင်ဖြစ်လာမှာဖြစ်ပါလေဟေဘေအခန်းကြီး7အခန်းငယ်7မှာယုံကြည်ခြင်းဒီမျောတင်တော်အရာကိုမျက်မှောက်ပြုခြင်းဖြစ်ပြီးမမြင်သေးတော့အရာတို့ကိုသိမှဆွေးလမ်းခြင်းအကြောင်းဖြစ်၏လို့ပြောထားပါလေ။တမန်ကျမ်းစာမှာဘုရားခင်ရဲ့ချီးမြှောက်ခြင်းခံရတဲ့ယုံကြည်ခြင်းရဲ့ဖခင်ဖြစ်တဲ့အာဗြဟံရဲ့အသက်တာကိုဆင်ခြင်ကြကြပါစို့။အာဗြဟံကိုဘုရားခင်ခေါ်တဲ့အခါကဗာဥကြခန်းကြီး7တိကလည်းနှစ်မှာတင်းဤပြည်နဲ့တကွအမျိုးသားချင်းပေါက်ဖော်ထဲကထွက်ပြီးငါပြတဲ့တန်တော်ပြီတို့သွားလို့လို့သူ့ကိုပြောတယ်။တင်းကိုတင်းဒီကောင်းကြီးခံရတဲ့သူဖြစ်မယ်လို့ဘုရားသခင်ကသူ့ကိုပြောတဲ့အခါအာဗြဟံကဘယ်ကိုသွားရမှန်းသူမသိပါဘူး။ဒါပေမဲ့အာဗြဟံကဘုရားသခင်ရဲ့စကားတော်ပေါ်မှာယုံကြည်ခြင်းနဲ့သူကနာခံပြီ
ထွက်သွားလေဆိုတာကိုတွေ့ရပါလေကဘာဦးကြာခန်းကြီး16ခန်းကြီး16မှာလေဖျားရှင်တို့ကိုဂတိတော်ပေးထားပါလေလူအပေါင်းတို့ဒီတိအားဖြင့်ကောင်းချီးမင်္ဂလာခံရကြသည်မည်လို့အာဗြဟံကိုဖျားရှင်ဂတိတော်ပေးထားပါလေတင့်ကိုလူမျိုးကြီးဖြစ်စေမည်လို့တို့ကိုပြောထားပါလေများစွာသောသူတို့ရဲ့အဘဖြစ်စေမည်လို့ဖျားရှင်တို့ကိုဂတိတော်ပေးထားပါလေဒါပေမဲ့အဲ့ဒီအချိန်မှာအာဗြဟံကအရာအသက်အရွယ်နဲ့အယံကြီးရင်ပြီနော်သူ့ရဲ့ဇနီးတွေရဲ့အသက်အယံကြီးပြီအာဗြဟံနဲ့သူတို့ဇနီးမောင်နှံကတာတပိတယောက်မှမရှိဘူးညာစွာတို့သူတို့ရဲ့အဘဖြစ်စေမည်လို့ဘုရားသခင်သူ့ကိုပြောတဲ့အချိန်မှာသူ့မှာတာတပိတယောက်မှမရှိဘူးဒါပေမဲ့အာဗြဟံကဘုရားသခင်ရဲ့ဂတိတော်ကိုယုံကြည်တယ်မျှော်လင့်တယ်နော်မျှော်လင့်ခြင်းနဲ့သူအသက်ရှင်ရေးဆိုတာကိုတွေ့ရပါလေကဘာဦးကြခန်းကြီး15အခန်းငယ်၄ကနေ၅မှာတိဟိကိုသေးကဖက်တော်သူတွေတိဟိအမွေဖြစ်ပြီးလို့ဘုရားသခင်ကထပ်ပြီးထပ်ပြီးတူကတိတော်နားစွာပေးတယ်ကတိတော်ပေးတယ်ဆိုတာကိုတွေ့ရပါတယ်ပြီးရင်အာဗြဟံကိုကောင်းကင်ကျင်းတို့ကိုရေးတွေ့စေတယ်အဲ့ဒီလိုများပြားစေတယ်လို့အာဗြဟံကိုဖျားတယ်ကတိတော်ပေးထားတယ်ဆိုတာကိုတွေ့ရပါတယ်အဲ့ဒီအချိန်မှာလူအနေနဲ့လုံးဝဖြစ်နိုင်ခြင်းမရှိတဲ့အချိန်ဖြစ်ပါလေ။အာဗြဟံကအသက်100ရှိပြီ။သူ့ရဲ့ဇနီးတွေကအသက်90ဟာ90ရှိပြီ။ဒါပေမဲ့အာဗြဟံကတော့လူအနေနဲ့ဟာအသက်100သူ့ဇနီးတွေက90ဘလို့မှမဖြစ်နိုင်ဘူးနော်။ဘလို့မှမဖြစ်နိုင်တဲ့အင်မတန်မှအသက်ကြီးရင်တဲ့အချိန်ဖြစ်တယ်။ဒါပေမဲ့အာဗြဟံကဖျားခင်ပေးထားတဲ့ကတိတော်ကိုချွေးမဲ့သူယုံကြည်တယ်။မျိုးနဲ့ပြီးသူ6ဆွေးလမ်းခြင်းရှိပြီ။ပြားစကားနဲ့တို့အတူတူအသက်ရှင်နေဆိုတာကိုတွေ့ရပါလေ။ဒါကြောင့်မို့ကဘာဦးကြအခန်းကြီး27အခန်းကြီး9မှာလူအနေနဲ့လုံးဝမဖြစ်နိုင်တဲ့အချိန်မှာဖယားတစ်ခင်ရဲ့ဂတိတော်ရှိတဲ့အတိုင်းဂတိတော်နဲ့ဆိုင်တဲ့ဒါဣဇက်ကိုမွေးဖွားပြီးမှအာဗြဟံနဲ့တကယ်ပြအောင်ဖို့ဖယားတစ်ခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းခြင်းခွင့်ကိုရရှိခံစားရရှိတယ်ဆိုတာကိုတွေ့ရပါလေ။ဒါကြောင့်မို့ဒီနေ့ဖခင်များမိသားစုကိုကျုံ့ဝင်ပြုစုတဲ့အခါအခက်အခဲပြဿနာများစွာကိုကြုံတွေ့ခံစားရမှာဖြစ်ပါလေ။ဒါပေမဲ့ဘယ်လိုအခက်အခဲပြဿနာတွေလဲပဲကြုံတွေ့ပါစေအာဗြဟံကဲ့သို့နော်ဘုရားသခင်ရဲ့ဂတိတော်ပေါ်မှာယုံကြည်ခြင်းနဲ့ရက်တည်အသက်ရှင်နေဆိုလို့ရှိရင်အာဗြဟံကဲ့သို့အံ့ဩဖွယ်နော်ဘုရားသခင်ရဲ့လက်ညာတော်ကိုကိုယ့်ရဲ့အသက်တာမှာမြင့်တွေ့ခံစားပြီးမှဝမ်းမြောက်ခြင်းနဲ့အတူအောင်မြင်ကျော်လွှားနိုင်မှာဖြစ်ပါလေ။သာဓမီများကိုလည်းသာဓမီများအနေနဲ့လည်းသာဓမီတွေကိုလည်းပြောကြားလိုပါလေ။သာဓမီများအနေနဲ့လည်းအဖက်အခန်းကြီး6အခန်းငယ်1မှာမိဘကိုယူတည်စွာပြုတော်ဤပညတ်တော်ကတင်ဒီပြည်တော်၌ကောင်းစား၍အတ္တတာရှေမိအကြောင်းကို၍ဂတိတော်နဲ့ဆိုင်တော်ဗတ္တမပညတ်ဖြစ်သည်။တရားဟောရာကြအခန်းကြီး29အခန်းငယ်16မိဘကိုမထီမဲ့ပြီးပြုတော်သူသည်အမင်္ဂလာရှိစေတည်းလို့ပြောထားပါလေ။ဒါကြောင့်မို့သာသမီများဟာလည်းဘုရားသခင်ပေးထားတဲ့ဒီဖခင်ရှိတဲ့အတွက်ကြောင့်သာသမီတွေရှိလာတာဖြစ်ပါလေ။ဒါကြောင့်မို့သာသမီတွေဟာဖခင်ရဲ့အမြင့်နာခံပြုစုပေးတဲ့အတွက်ကြောင့်သာသမီတွေရှင်သန်ကြီးထွားလာတာဖြစ်တယ်။ပညာတွေတည်ရတယ်ပညာတတ်တွေဖြစ်လာတယ်လူတယောက်လူတယောက်အနေနဲ့လှပလာတာဖခင်ရဲ့ကြီးစုကြောင့်ဖြစ်ပါလေဒါကြောင့်မို့ယနေ့ဖခင်ရှိတဲ့သာဓမီတွေဖခင်ရှိတဲ့အခါဖခင်ကိုယုံကြည်ကြပါမေတ္တာနဲ့ကြွယ်ဝပြည့်စုံပါစိတ်ချမ်းသာအောင်ထားကြပါလို့ပြောလိုပါလေဖခင်ရှိတဲ့နောက်ပိုင်းမှာနောက်တရားပြန်မလို့ဟာကျွန်တော်ဒီလိုလုပ်ပေးချင်တယ်လုတ်ပေးခြင်းနဲ့စိတ်တွေဘလောက်ဆန္ဒတွေဘလောက်ရှိပေမဲ့ဘလောက်နောင်တရပေမဲ့အကျိုးမရှိတော့ဘူးနော်လုတ်ပေးလို့လည်းမရှိဘူးဒါကြောင့်မို့ယနေ့တင့်ကိုတင့်ရဲ့ဖခင်ရှိနေခြင်းဟာတင့်ကောင်းခြင်းတွေလားခံစားရရှိဖို့ပဲဖြစ်ပါလေဒါကြောင့်ဒါဒီလေးတွေရတယ်ဖခင်ပေးထားတဲ့မိဘဖြစ်တဲ့ဖခင်ကိုတကယ်ပဲကျေးဇူးတင်တဲ့နှလုံးသားနဲ့အတူမေတ္တာနဲ့ကြွယ်ဝပြုစုပြီးဖယားခင်ပေးထားတဲ့ဂတိတော်ကောင်းကြီးကိုခံယူကြရအောင်လို့တာသမီတို့လည်းခွန်အားပေးလိုပါတယ်။ဖ
ဖခင်တွေကလည်းเนาะဒီဖခင်ဖြစ်ရခြင်းဟာဘုရားရှင်ရဲ့ကောင်းချီးမြှင့်လာပေးဖြစ်ပါတယ်။ဘာကြောင့်လဲဆိုရင်အိမ်ထောင်ပြုတ်တိုင်းနဲ့တာသမီမထွန်းကားဘူးဆိုတာလည်းတွေ့ရပါတယ်။ဒါကြောင့်မို့တာသမီဆိုတာလည်းဘုရားရှင်ပေးမှရတာဖြစ်ပါတယ်။ဒါကြောင့်မို့ဖခင်ဖြစ်ရခြင်းဟာဘုရားရှင်ပေးတဲ့ကောင်းချီးပေးတဲ့ဖြစ်ပါတယ်။ဒါကြောင့်မို့အဖေအခန်းကြီး6အခန်းကြီးလေးမှာအဘတို့ကိုတာသမီကိုစိတ်ဆိုးစေခြင်းကမပြုတ်ကြနေတခင်ချားဤအလိုတော်နဲ့ညီတော်ဆုံးမတုန်တင်ခြင်းကိုပြုတ်လက်ကျွေးမွေးကြတော့လို့ပြောထားပါတယ်ဒါဟာအမိန့်ပဲဖြစ်ပါတယ်တုတ်တာခန်းကြီး15အခန်းကြီး17မှာဖြင်းရင်တော်ရှာပြီးအသက်ဖြစ်ရင်ကြမ်းတမ်းတော်ရှာမှာစိတ်နာစေတတ်၏လို့ပြောထားပါတယ်ကောရင်သူပထမဆုံးခန်းကြီး16အခန်းကြီးဆက်ပြီးခပ်သိမ်းတော်မူတို့ကိုချစ်ချင်းမေတ္တာစိတ်နဲ့ဆောင်ရွက်ကြလို့လို့ပြောထားပါလေ။ဒါကြောင့်မို့ဖခင်နာရဲ့လည်းလောကဘတ်တော်မှာပြောထားတဲ့အတိုင်းသားသမီးတို့ကိုတုန်တင်ဆုံးမတဲ့အခါအမြတ်တော်တာနဲ့မဟုတ်ဘဲနဲ့ချစ်ချင်းမေတ္တာနဲ့တုန်တင်ဖို့ရာအမြတ်တမ်းကအရေးကြီးပါလေ။ကြမ်းတမ်းရဲ့စကားကနော်။ကြားတဲ့သူအတွက်ခံရတဲ့သူအတွက်နာကျင်စင်တာဖြစ်တဲ့စိတ်ပြအာရုံစင်တာဖြစ်ပါလေ။ဒါကြောင့်မို့ကိုရဲ့စနီးတွေနဲ့အတူတာတပိများကိုတုန်တင်ဆုံးမတဲ့အခါဖျားကြီးရဲ့ချစ်ချင်းမြတ်တာရဲ့အတူနုညံ့တဲ့မြို့တဲ့စကားနဲ့တုန်တင်ဆုံးမပုံရပြီးမှအရေးကြီးပါလေစကားဟာပြောလိုက်ပြောပြီးရင်ပြန်ပြီးရုပ်လို့ရပါဘူးဥပမာတန်ချောင်းတစ်ခုကိုပြင်ပြားမှဖြစ်ဖြစ်တစ်ပြင်မှဖြစ်ဖြစ်တန်ချောင်းတစ်ခုကိုရက်ထစ်ပြမနော်ရက်ထစ်ပြမပြန်နုတ်လိုက်ကြည့်ပါတန်ပြီးတန်နုတ်ကအရာကသင်ချင်ရစ်တယ်လို့ပဲနော်ခံရတဲ့သူကျန်တဲ့စကားကိုခံရတဲ့သူရဲ့နှလုံးသားမှာနာကျင်ပြီးကျန်နေစေတာဖြစ်ပါလေ။ဒါကြောင့်ကိုဖခင်ကကိုယ့်ရဲ့တာသမီဒီအိမ်သူအိမ်သားများကိုတုန်တင်ဆုံးမတဲ့အခါကျန်တဲ့စကားနဲ့မဟုတ်ဘဲနဲ့အမျက်တော်တာပါတဲ့စကားနဲ့မဟုတ်ဘဲနဲ့ချစ်ချင်းမြတ်တာစိတ်နဲ့နုံညံ့တဲ့လို့တဲ့နော်စကားနဲ့တုန်တင်လမ်းပြပေါ်ရာအင်မတန်မှာအရေးကြီးပါလေ။ဖခင်ညာရဲ့မေတ္တာဟာအိမ်ထောင်မိသားစုအားလုံးအပေါ်မှာစီစဉ်ပြီးအားလုံးကိုလုံခြုံစေတာဖြစ်တယ်။အားလုံးကအယားစစ်ချမ်းသာစေတယ်နော်။ဖခင်ရဲ့မေတ္တာကဖြစ်ဖခင်ကချစ်ချင်းမေတ္တာနဲ့တုန်တင်ပဲပြောဆိုမယ်ဆိုလို့ရှိရင်အားလုံးကခံယူခြင်းနဲ့မေတ္တာစိတ်နဲ့ခံယူခြင်းနဲ့အိမ်တို့အိမ်သားအားလုံးကဒီအတိုင်းပဲနော်အင်တူအင်ဒါတည်းရဲ့မေတ္တာကလည်းဖခင်ပေါ်မှာပြန်ပြီးတုံ့ပြန်ပါလေလို့ဖခင်ကချစ်ချင်းမေတ္တာနဲ့ပြောလိုက်လို့ရှိရင်တာသမီးတွေအားလုံးကလည်းမေတ္တာစိတ်နဲ့ခံယူခြင်းနဲ့ဖခင်ကခိုင်းလိုက်လို့ရှိရင်အားလုံးလုတ်ပေးခြင်းနဲ့နော်နာခံခြင်းနဲ့လုတ်ပေးခြင်းနဲ့စိတ်အားလုံးမှာရှိတယ်ဆိုတာကိုတွေ့ရတယ်ဖခင်လုတ်တဲ့အရာအားလုံးကိုလည်းမေတ္တာစုကြီးကချစ်ပြီးမှအယံကျေနပ်တယ်နော်ကျွန်တော်တို့ရဲ့အဖေကဒီလိုဖြစ်ယူနော်ဆိုမှဝါကြွားတတ်တယ်တာဒီသမီးကြီးအဆုံးပုံနော်ကိုရဲ့အဖေကြီးအားရှိတယ်အဖေမလုပ်တတ်တာဘာမှမရှိဘူးခလေးတည်းဆိုလို့ရှိရင်နော်အရာပဲအဖေကိုအားကိုးတယ်ကိုရဲ့အဖေကိုကြည့်မှာအရာပဲခလေးတည်းကကြွားတတ်တယ်ဆိုတော့လည်းတွေ့ရပါတယ်ဒါကြောင့်ချစ်ချင်းမေတ္တာနဲ့တကယ်ပဲကိုယူဆိုင်ပြီးသူတည်မယ်ပြုစုနေဆိုလို့ရှိရင်အဲ့ဒီတာဒီမီတီဟာတကယ်ပဲကိုရဲ့ဖခင်လုပ်တဲ့အရာအားလုံးကိုတကယ်ပဲကျေနပ်တယ်လုံဆောင်တပြတ်ကိုကျေနပ်တယ်ဆိုတာကိုတွေ့ရပါလေဒါဟာမေတ္တာရဲ့ဖခင်အပေါ်မှာမေတ္တာဆိုတာဒီမီရဲ့မေတ္တာရဲ့တုံ့ပြန်ခြင်းပဲဖြစ်ပါလေလို့ဒါမယ်မြေအိမ်ထောင်မေတ္တာဆိုကိုချစ်ချင်းမေတ္တာစိတ်နဲ့နုံညံ့တိမ်ဝဲတဲ့ခြင်းနဲ့မဟုတ်ပဲနဲ့ကြမ်းတမ်းတဲ့စကားနဲ့အမျက်တော်တာနဲ့ပုံတင်ဆုံးမမယ်ဆိုလို့ရှိရင်ဒီအိမ်ထောင်မှာကချစ်ချင်းမေတ္တာရှိတဲ့အိမ်ထောင်ဖြစ်မလာနိုင်ဘူး။နာခံတဲ့အိမ်ထောင်နော်နာခံတတ်တဲ့အဖေပြောရင်နာခံတတ်တဲ့အိမ်ထောင်လည်းဖြစ်လာမှာမဟုတ်ပါဘူး။စီးလုံးချင်းလည်းရှိမှာမဟုတ်ဘူးနော်။ဒါတပည့်တွေနဲ့ဖခင်တွေလည်းမိခါရမရှိဘူးဆိုတာကိုတွေ့ရပါလေ။ဒါကြောင့်မို့အိမ်ထောင်မေတ္တာစုကိုမေတ္တာစိတ်နဲ့စိတ်ရှည်ကြီးခံခြင်းသိချခြင်းနဲ့ပုံတက်တည်ကောင်းတဲ့အတူတူတည်လမ်းပြဖို့ညာအိမ်တမ်းမှာအရေးကြီးပါလေလို့အဲ့ဒါလို့တုန်တင်ရမယ်ဆိုလို့ရှိရင်ချစ်ချင်းမေတ္တာပြဝတဲ့အိမ်ထောင်စီလုံးညီညွတ်တဲ့အိမ်ထောင်ဖျားခင်ရဲ့ဘုံတော်ထင်ရှားစေတဲ့အိမ်ထောင်
ဖြစ်လာတာဖြစ်ပါတယ်လို့ဒါကြောင့်မို့ဒီနေ့ဖခင်ကအဲ့ဒါလိုအင်ထောင်မိသားစုကိုပိုင်ဆိုင်တဲ့ဖခင်ဖြစ်ဖို့ရန်ဘုရားတခင်ရဲ့ချစ်ချင်းမေတ္တာဖြစ်တဲ့ယေရှုခရစ်တော်ကိုကိုယ့်ရဲ့အတ္တမှာရရှိထားပြီးကိုယ့်ရဲ့အတ္တဂန္ဓာတိုင်းကိုအုပ်စိုးခွင့်ပေးမှပါလေထိုခရစ်တော်အဖြစ်ဘုရားတခင်အလိုလိုရှိတဲ့အတိုင်းတို့တင်လမ်းပြကျုံွေပြုစုနိုင်တဲ့ဖခင်များဖြစ်လာမှာဖြစ်ကြောင်းကိုခွန်အားပေးလိုပါသည်ယနေ့ဖခင်များနဲ့မှာဖခင်များအားလုံးအာဗြဟံကဲ့သို့ဖခင်ရဲ့ဂတိတော်ပေါ်မှာယုံကြည်ခြင်းနဲ့အသက်ရှင်ပြီးဂတိတော်တိုင်းအောက်အိုးပေါ်ရာဖခင်ရဲ့လက်ညာကိုကောင်းချီးမိလာများကိုခံစားရရှိတော်ဖခင်များဖြစ်ပြီးညောဧကဲ့သို့ဘုရားသခင်ရဲ့စကားကိုနားထောင်ပြီးယုံကြည်ခြင်းတင်ဖို့ကိုတည်ဆောက်ပြီးကိုယ့်ရဲ့အိမ်ထောင်ပြီးသားစုများကိုကယ်တင်ခြင်းလွတ်မြောက်ခြင်းကောင်းခြင်းဝင်လာကိုခံစားစေတဲ့ဖခင်များအရောက်တိုင်းဖြစ်ဖို့ရန်ဖခင်တာ၍ကောင်းခြင်းပေးအသုံးပြုပါစေလို့ဆုတောင်းမေတ္တာပို့ခြင်းနဲ့ညီကုန်ချုပ်ပါလေအားလုံးကိုဖခင်တာ၍ကောင်းခြင်းပေးပါစေအာမင်